င်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရရှင်ဒီတစ်ပတ်အစီအစဉ်အတွက်ပထမဆုံးတင်ပြချင်တာကတော့မန်အောင်ကျွန်းကပေးပို့လာတဲ့စာပါမင်္ဂလာပါ RFA မပြောမဖြစ်တာမို့ပြောလိုက်ရပါတယ်ကျွန်တော်ကရခိုင်တိုင်းရင်းသားတစ်ယောက်ပါကျွန်တော်တို့ရခိုင်ပြည်နယ်မန်အောင်ကျွန်းမှာဘယ်ကဝင်လာမှန်းမသိတဲ့ WY မူရစေဝါဆေးပြားတွေကအရွယ်မရောက်သေးတဲ့သူကနေဒီလူကြီးပိုင်းအထိကိုနေရာယူဖျက်ဆီးနေကြတာနှစ်အတော်ကြာနေပါပြီတဲ့အခုလိုခစ်ဆိုးခစ်ပြက်ထဲမှာတော့တိုင်စရာနေရာလည်းမရှိအစတောင်မဖော်ရဲကြပါဘူးတာဝန်ရှိတွေတာဝန်မေ့လာကြတာလည်းနှစ်ပေါင်းမနေတော့ပါဘူးအခုဆိုတာဝန်ရှိတွေကလည်းသူတို့နဲ့အဆင်မပြေတဲ့လက်လီလက်ကားအသေးအမွှားလောက်ကိုပဲအဖမ်းပြပြီးတော့တကယ့်ဒိုင်ကြီးတွေကတော့အနေအဆားမပြတ်ကြပါဘူးအနာဂတ်လူငယ်တွေအတွက်အရန်စိုးရိမ်မိတာကြောင့် RFA ကနေတဆင့်ရင်ဖွင့်လိုက်ရပါတယ်ကျွန်တော်နာမည်နဲ့အကောင့်ကိုတော့မဖော်ပြပါနဲ့လို့တောင်းဆိုပါရစေဆိုပြီးတော့ပေးပို့ရင်ဖွင့်လာတာပါရှင်အခုဆက်ပြီးတင်ပြကြတာကတော့ရှမ်းပြည်နယ်မြောက်ပိုင်းမိုင်းရယ်မြို့ကရင်ဖွင့်လာတဲ့စာပါတင်ဆက်ချင်အကန့်အသတ်ကြောင့်စာကိုအချင်းချင်းပဲတင်ပြပါရစေရှင် RFA ရေကျွန်တော်တို့မိုင်းရယ်မြို့မှာရက်ွက်1နှစ်3ဆိုပြီးတော့ရက်ွက်3ခုရှိပါတယ်ဒီနိုဝင်ဘာအကုန်ဒီဇင်ဘာလထဲမှာရက်ွက်1နဲ့2ကပုံမှန်မီးလာပေမဲ့ကျွန်တော်တို့ရက်ွက်3ကတော့ကြာလေဆိုးလေပါပဲထမင်းချက်ဖို့အဝတ်လျှော်ဖို့4R အတွင်းဖို့ TV ကြီးဖို့မပြောနဲ့ရေကန်လေးရေဖြည့်ဖို့တောင်မီးကိုလွတ်မပေးကျင်တော့ပါဘူးတချို့ရက်တွေဆိုရင်မီးလွတ်တယ်ဆိုုံလေးဖွင့်လိုက်ပိတ်လိုက်နေပါမီးကြတော့ပုံမှန်မပေးပဲမီတာကြီးအတွင်းဖို့ရက်လွန်ရင်ဒဏ်ကြီးကဆောင်ရပါသေးတယ်မီးပြတ်တာကြတော့မီးလာတာနဲ့အလုတ်ဝိုင်းလုတ်တလို့ဖြစ်တော့မီးအားကလည်းကျပါတယ်ကျွန်တော်တို့မိုင်းရယ်မြို့မှာလျှက်စစ်ရထားတွေမိုးပြန်ရထားတွေမရသေးရင်နေပါစေလျှက်စစ်မီးနေတစ်ပိုင်းလောက်လာရင်ကိုကျေးဇူးတင်ရမလို့ဖြစ်နေပါပြီလျှက်စစ်မီးနဲ့အလုတ်လုတ်တဲ့လူမို့မီးပုံမှန်မလာတော့ဘာအလုံးမှလုတ်လို့မရတော့ပါဘူးဒီဇယ်စီတက်စီဝယ်ပြီးတော့မီးဆက်မောင်းပြီးအလုတ်လုတ်ရအောင်လဲအစစအရာရာကုန်စည်နှုံကြီးနေတဲ့ခက်ကြီးဆိုတော့ရေရှည်အဆင်မပြေပါဘူးအလက်ကျပေးတယ်ဆိုရင်လဲအလုတ်လုတ်လို့ရအောင်ပုံမှန်လေးတော့လျှက်စစ်မီးပေးစေချင်ပါတယ်ဘသူကိုဆရာခေါ်လို့ခေါ်ရမှန်းမသိတဲ့ခက်ဆိုးကြီးတဲမှာဘဲကိုတိုင်ပင်ဘဲကိုပြောရမှန်းမသိလို့ RFA ကနေအားရပါရရင်ဖွင့်လိုက်ပါတယ်ဗျာဆိုပြီးတော့ပေးပို့လာတာပါရှင်လုံချုံရေးအရာပေးပို့သူရဲ့နာမည်ကိုမဖော်ပြဘဲတင်ပြလိုက်ရပါတယ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင်မတော်တာတွေကိုပြောချင်ရင် RFA Burmese ရဲ့ Facebook Messenger ကနေဖြစ်ဖြစ် rfa.burmese@gmail.com ကဖြစ်ဖြစ်ပေးပို့လို့ရပါတယ်ခင်ဗျာခုတစ်ခါတော့နာမည်မဖော်လို့သူထိုင်းနိုင်ငံရောက် RFA ပြည်သက်တူပေးပို့လာတဲ့စာကိုတင်ပြပါမယ်။သူကြုံနေရတဲ့အခက်အခဲတွေနဲ့ပတ်သက်လို့သက်ဆိုင်ရာအဖွဲ့အစည်းတွေသိအောင် RFA ပေးစာမှာထည့်သွင်းပေးစေလိုပါတယ်ဆိုပြီးတော့ပေးပို့လာတာပါ။ RFA ရေကျွန်တော်တို့အလုပ်ရုံမှာ work permit 4 bat 1900 visa သက်တမ်းတိုးတာက3100ပွဲစားကက1500ဆိုပြီးတော့ bat 6500ပေးခိုင်းနေပါတယ်။နောက်ပြီးတော့ပြီးခဲ့တဲ့6လပိုင်းကလည်းဘာလို့ဖို့လဲမသိဘဲနဲ့ဘတ်6000ပေးခိုင်းပါတယ်။အခုကဘတ်အသစ်သမားတွေကိုဆိုရင်13000တောင်းပါတယ်တဲ့။သူပြောတဲ့ဘတ်အသစ်ဆိုတာကဒီအလုပ်သမားတွေအတွက်အသစ်ထုတ်ပေးထားတဲ့ပန်းရောင်ဘတ်ကက်လို့ခေါ်တဲ့အလုပ်လုပ်ခွင့်လက်မှတ်အသစ်ကိုဆိုလိုတာပါ။အလုပ်သမားတွေမှာရတဲ့လစာကနည်းနည်းနဲ့ဘယ်အလုပ်သမားယုံကိုတာယာမန်းလဲမသိပါဘူး။ထိုင်းနိုင်ငံကလူအများစုရတဲ့လစာကနည်းနည်းနဲ့ဘတ်ကြေးပဲသွင်းနေရပါတယ်။လာစားဆိုရင်ဘတ်10000မပြည့်ပါဘူးအများဆုံးလောက်ခကဘတ် 8000 ပါနောက်ပြီးတော့လာစားကိုလည်းပုံမှန်မရှင်းပါဘူး6ရက်လောက်လွန်မှရှင်းပါတယ်တဲ့ဒါကိုသက်ဆိုင်ရာအဖွဲ့အစည်းတွေသိစေချင်ပါတယ်အားကိုပါတယ် RFA ဘသူကိုတာယာမန်းမသိလို့ဒီကိုပဲစာပေးပို့လိုက်ရတာပါဆိုပြီးတော့ပြောပြလာတာပါရှင်အခုဆက်ပြီးတော့လက်ပတန်းမှာကြုံနေရတဲ့အခြေအနေတွေကိုရင်ဖွင့်လာတဲ့စာကိုတင်ပြချင်ပါတယ် RFA ပေးစာပြန်စာခင်ဗျာပဲခူးတိုင်းတာယာဝတီခရိုင်လက်ပတန်းမြို့နယ်မှာစိုက်ကယ်လိုက်စင်ကိုအကြောင်းပြပြီးတော့ဝိုင်းရီအတွက်သွာလာနေတဲ့ပြည်သူတွေကိုငွေညစ်တောင်းခံနေပါတယ်တဲ့နောက်ဆုံးဒီစပိန်နဲ့သွားတဲ့သူတော်မထားပါဘူးကြံဖန်အပြစ်ရှာပြီးတော့ငွေညစ်ပါတယ်တဲ့ဒီဇင်ဘာလလယ်ပိုင်းတုန်းကဆိုရင်ကျွန်တော်ရှိမှတွေ့ရတဲ့မြင်ကွင်းကစိတ်မကောင်းစရာပါဝိုင်းရီအတွက်ရိုးရိုးသားသားနဲ့ရာသီပေါ်ခရမ်းကျင်သီးလေးရောင်းစားနေတဲ့လူတယောက်ကိုစိုက်ကယ်လိုက်စင်မပါလို့ဆိုပြီးတော့ပတ်စံ3000လဲတောင်းတယ်ပါလဲရိုက်ပါတယ်တဲ့တော်တော်စိတ်မကောင်းစရာမြင်ကွင်းပါအားလုံးသိအောင်ရင်ဖွင့်မိတာပါခင်ဗျာဆိုပြီးတော့ပေးပို့လာတာပါလုံခြုံရေးအရာပေးပို့သူရဲ့နာမည်ကိုခြံလက်ပြီးတော့တင်ပြလိုက်ရပါတယ်ရှင်ဒီတစ်ပတ် RFA ပေးစာပြန်စာအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာပါရစေ RFA ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်တစ်ပတ်မှလည်း RFA ပြည်သက်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့စောင့်မျှော်ရှုစားပါအောင်ရှင်